ရှင် Channel V Media Group ရဲ့ကျမ်းမာရေးအဖျားပြဆိုတဲ့အစီအစဉ်ကနေဒီတစ်ပတ်တင်ဆက်ပေးသွားမှာကတော့ကလေးတွေမှာဖြစ်ပေါ်ခံစားနေရတဲ့တန်ကုန်တုတ်ကောင်တွေနဲ့ပတ်သက်ပြီးဆွေးနွေးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဆွေးနွေးတင်ဆက်ပေးမယ့်ဆရာကတော့မြန်မာနိုင်ငံဆရာဝန်များအသင်းထွေထွေယောဂါကူဆရာဝန်များအဖွဲ့မှဒေါက်တာမြင့်ဦးကြည်ပင်နဲ့ပဲဖြစ်ပါလိမ့်ရှင်။ဆရာမင်္ဂလာပါရှင်။ဟုတ်ကဲ့ပါခွဲ။ကျမ်းမာရေးအဖျားပြအစီအစဉ်ရောက်ရှိလာခဲ့ကြပါပြီ။ဒီတစ်ပတ်မှာဆရာနဲ့ဆွေးနွေးမယ့်အကြောင်းအရာတွေပါတော့ကလေးများစုမှာဖြစ်ပေါ်ခံစားနေရတဲ့တန်ကောင်တုတ်ကောင်ဝေဒနာနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးသွားမှာဖြစ်ပါလိမ့်ဆရာ။ကလေးတွေရဲ့ဖိုင်ချင်းမှာဝင်ရဒုက္ခပေးနေတဲ့တန်ကောင်တုတ်ကောင်တွေကသုဆက်ယောဂါတွေဖြစ်ပေါ်လာနေတယ်လို့သိရပါတယ်ဆရာ။အဲ့ဒါလည်းပတ်သက်ပြီးတော့ဆွေးနွေးပေးပါအောင်ဆရာ။အဲ့တော့တန်ကောင်နဲ့တန်ကောင်တုတ်ကောင်နဲ့ကုဆက်ယောဂါပေါ့နော်အဲ့တော့ဖန်တယ်ဒီတန်ကောင်နဲ့တုတ်ကောင်နဲ့ဟာအတောင်နဲ့တောင်ကုဆက်နေဘယ်လိုနည်းနဲ့ကုဆက်လဲဆိုတော့အဲ့တန်ရှိတဲ့လူကဆွန့်ဆွန့်ဆွန့်လိုက်တဲ့မစင်ပေါ့နော်ဒီမစင်ဟာနောက်တူကိုတော်တော်ဝိုက်ပြီးတော့ပါဇက်ထက်ရောက်သွားတာနော်ဘယ်လိုမှတော့မစင်ကြီးကိုကောက်ပြီးတော့မစားဘူးဒါပေမဲ့အဲ့မစင်ကိုကင်တဲ့လက်ပေါ့နော်လက်နဲ့လက်ကိုမစေးဘူးကိုပါဇက်ထက်ပြန်ရောက်မယ်သူများပါဇက်ထက်သွားခွန်ကြွေးမယ်အဲ့အဲ့လိုမျိုးတွေပေါ့နော်အဲ့တော့နံပါတ်၁ကကိုယ့်ရဲ့လက်တွေကနေပြီးတော့ပြန့်နှံ့နေတယ်။နောက်တစ်ခါဒီမစင်ကနေပြီးတော့အစာတောက်တွေပေါ့သူကလည်းဒီဟိုနေတီနံဝန်တီဝန်လန်နေဆက်ပြိုးတဲ့ခါမှာမစင်နဲ့ကျွန်တော်တို့ဒီဓာမီဩဇာလောက်တာတွေညောဇာသုံးတာတွေရှိတယ်။နောက်ခါလက်မစေးဘဲနဲ့ဒီအသီးထန်တွေကင်မယ်။နောက်တစ်ရက်ကိုစားမယ်။နောက်ခါကျရင်ကောင်တွေပေါ့နော်။ရင်ကောင်တွေကနေမစင်ကိုသွားနားမယ်။အစာတောက်ကိုနားမယ်။အစာတောက်ပစက်ထဲယူမယ်။အဲ့လိုမျိုးကနေမျိုးစင်စင်ပြန့်လာပေါ့နော်။နောက်ခါအသုံးဆောင်တွေပေါ့။လူတွေရဲ့ကင်တွေလိုက်တဲ့လက်တုပ်ပွားတွေနောက်ခါကျတ िश ူးပေပါတွေနောက်ကျွန်တော်တို့ဒီအစားအရခင်ပါညာအစားပေါ့နော်သူရဲ့တန်ကောင်ကနေပြီးတော့ကျွန်တော်မစင်ကနေပြီးတော့အဝယ်စားကိုထိမယ်အဝယ်စားကနေနောက်ပြောက်ကကင်တွင်မယ်ကိုယ်ပါဇက်ထဲကိုရောက်မယ်ဒီလိုနီးနဲ့ကူးဆက်တယ်ဆိုတော့ကူးဆက်ဂျားကန်ပစ္စည်းကတော့ကျွန်တော်တို့ဒါတစ်ချောင်းပါတယ်နောက်ခါကျရင်ကျွန်တော်တို့အစားတောက်ပါတယ်ရေပါတယ်နောက်ကအသုံးဆောင်ပစ္စည်းပါတယ်နောက်ကကျွန်တော်တို့ဒီအရင်ကျွန်တော်တို့ဒီပြောတဲ့အသုံးဆောင်ပစ္စည်းပြီးတော့ရင်ကောင်ပါတယ်ပေါ့နော်ဒါတွေအကုန်လုံးကနေပြီးတော့ကူးဆက်ပြန့်နှံ့နေတာဖြစ်ပါတယ်နောက်ဆက်ကြည့်လို့လားဆရာတန်ကောင်တုတ်ကောင်ကအမျိုးအစားဘယ်လောက်ရှိပါလဲဆရာအဲ့ဒီကမှဘယ်တန်ကောင်အမျိုးအစားကြောက်စရာအကောင်းဆုံးလဲဘယ်လိုအနေနဲ့ပေးနိုင်ကြလဲဆိုတာကိုရှင်းပြပါပါဆရာ။ဆောင်းနေတတ်မှတ်ထားတဲ့တန်ကောင်တုတ်ကောင်အမျိုးအစားတော့ကျွန်တော်တို့တရားစင်၄ပါးလောက်ရှိတယ်ပေါ့နော်။သူ့ရဲ့အမျိုးကွဲလေးတွေပုံမှာမူတည်ပြီးတော့အများစုတွေ့နေရတန်ကောင်ပေါ့နော်လုံးလုံးကြီးတန်လုံးကောင်လို့ခေါ်တယ်။ပြီးတော့မှတန်ပြားကောင်ဆိုတာရှိသေးတယ်။တိတ်ပြားပေါ့တိတ်ကလေးလိုပဲရှည်ရှည်လေးနဲ့အဲ့တိတ်ပြားကောင်တွေကကိုခန္ဓာထဲမှာလူရဲ့ကိုခန္ဓာဥပမာ25ပြည်ပဲရှိတယ်။ဒီတုတ်ပြားကောင်ကတိတ်ပြားကောင်ပေါ့နော်တန်ပြားကောင်က6မီတာရှိရှိတာရှိတာတွေ့ဦးတယ်ခောက်ခောက်ဖောက်ခောက်ပြီးခါလေးလေးပြောင်းဝင်နေတာပေါ့နော်ဒါဦးထဲမှာအဲ့တော့တန်ပြားကောင်တုတ်ပြားကောင်နောက်ကခွစ်ဘွန်းဆိုတာရှိသေးတယ်နှင်းတန်လေးတွေလိုပဲအကောင်လေးတွေခွစ်ဘွန်းလို့ကျွန်တော်တို့သုံးကြတယ်နောက်တစ်ခုကကျွန်တော်ဖရက်ဘွန်းဆိုတာကဟိုချီကင်လေးတွေလိုပဲစအူဖျဲကြည့်လိုက်တော့မှတိတိလေးအဖျားလေးတွေလိုအဖျားလေးလိုဖြူဖြူလေးတွေတွေ့ရတာပေါ့ဒါကကျွန်တော်တို့ကပြောတဲ့ပင်ဘွန်းပေါ့နော်ပင်အကလေးတွေလိုမြင်ရတဲ့အကောင်လေးနောက်တချို့တွေကသူတို့ရှားရှားကျွန်တော်ခြေတော့ကဝင်တဲ့အကောင်တွေရှိသေးတယ်။ဒါကြောင့်ကျွန်တော်တချို့နိုင်ငံတွေမှာဟိုဆနတ်မှာပဲနဲ့ညွှန်နေတဲ့ရှောက်သွားရင်အဲ့အကောင်တွေကခြေတော့ကနေဖောက်ဝင်ပြီးရေပြားသွေးတွေကနေပြီးတော့ကိုယ်ခန္ဓာထဲကိုနောက်ဆုံးဥရောက်လာတယ်။အဲ့လိုမျိုးတွေပေါ့နော်အဲ့လိုအကောင်တွေလည်းရှိတယ်။ပြောကျွန်တော်တို့ကဒါကကပ်ပါးအကောင်လို့ခေါ်တာပေါ့။ကပ်ပါးအကောင်ဆိုတာကလူကိုယ်ခန္ဓာကိုမှနေတယ်၊လူကိုအကျိုးမပူဘူး၊လူရဲ့ဟာကိုကခန္ဓာမှာရှိတဲ့အစာအာဟာရတွေကိုသူတို့အာဟာရဖြစ်စောင့်သုံးပြတယ်။ဒါကြောင့်ကျွန်တော်တန်ဖြစ်ပြီဆိုလို့ရှိရင်ပိန်ခလီပြီးတော့ဗိုက်ဗူနန်ကားဆိုတာကိုပြောကြတာပေါ့နော်။အကပ်ပါးအကောင်တွေကကျွန်တော်ကတန်ကုန်အသိများပြင်မဲ့သူတို့ငှက်ဖြားကိုကလည်းကပ်ပါကိုပဲတချင်ခက်ကနေဝင်လာပြီးတော့တွေးထဲမှာသူကကပ်ပါအမြင်နေတာအဲ့တော့သူလူရဲ့တွေးအကိုစားတာလူခုကတော့မှတွေ့နေတဲ့ကပ်ပါတွေထဲမှာသူကစင်ကြေတော့ယောဂဘူးပါတယ်ငှက်ဖြားကိုပါတယ်တန်ကောင်နေပါတာပေါ့နော်ဒီအကောင်ဆိုခုနပြောသလိုပေါ့တန်ကောင်နေဘလောက်များလဲဆိုတော့အမျိုးအစားပေါင်းတရာစင်လောက်ရှိတယ်လူတွေမှာအဖြစ်များတော့တန်ပြားကောင်တန်လုံးကောင်နောက်တော့ဂျိတ်ကောင်ဆိုတာဥမာချိတ်တယ်ချိတ်ပြီးတော့တွဲလေးလေးတွေးစုပ်တယ်နောက်တော့မှကျွန်တော်တို့ခင်ပင်အလိုရှိတဲ့ပင်ဝမ်းလို့ခေါ်တဲ့အကောင်လေးတွေဒါလေးများပါတယ်။ဘယ်အမျိုးအစားအသက်အရွယ်ထိကိုက်နိုင်ပါလဲ။ကိုတော့တော့ကျွန်တော်တို့ဒီကလေးတွေကိုတန်ကတော့ဒုက္ခပြတာပေါ့နော်။တန်ကဥထဲမှာလည်းမကဘူးကျွန်တော်အသေးလေးရောက်သွားတာလေ။အဆုတ်သေးရောက်သွားတာရှိတယ်။ဖောက်ထွက်ပြီးတော့တော့သွားရတာပေါ့နော်။အသေးလေးမှာလည်းတန်အဆောဆောင်ရဲ့လေတော့မှတန်တွေ့ရအဲ့လိုမျိုးနောက်ခါဒီအတန်လေးကအလုံးလိုက်ဖြစ်ပြီးတော့ဥရောပိတ်ဆို့ပြေတော့ဦးပိတ်ပြီးတော့ကလေးဝမ်းနေမသွားနိုင်ဘူးဘကစကအန်နေအဲ့လိုမျိုးတွေဖြစ်နေတာနဲ့တော့ခွဲစိတ်ပြီးထုတ်ရတာမျိုးတော့ရှိတယ်။နောက်ဒါတွေကနောက်ဆုံးကျွန်တော်တို့ခက်ကလုံခဲ့တဲ့နှစ်ပေါင်းကျွန်တော်တို့30 40လောက်ကဆိုရင်ကလေးစိတ်မှာကျွန်တော်တွေ့ပြီးရလူနာတယောက်ဆိုလို့ရှိရင်ကလေးကတေသွားပြီးတန်ရောကနဲ့ကလေးဘိုက်ကဖောင်းနေတယ်ကလေးဘိုက်ကလှုပ်။အဲ့ကလေးကိုကျွန်တော်တို့ဒီရင်ခွဲစစ်စေးတော့မှဦးထဲမှာတန်နေမှာအကောင်400လောက်ထွက်လာတာ။ကြက်တိတ်အဲ့လိုမျိုးတွေပေါ့နော်လူဘလောက်ထိဒုက္ခပေးနိုင်ရလဲဆိုတော့အဲ့လိုမျိုးတွေပေါ့အများကြီးအထွေးလိုက်ဖြစ်နေကြရင်ဦးရပိတ်ဆို့နိုင်တယ်။
နောက်တစ်ခါကျကျွန်တော်ကသူ့ရဲ့နောက်ဆက်တွဲယောဂါတွေကတော့တချို့အများစုသိကြတာတန်ဟာပူရင်းမှာပဲနေတယ်လို့ပြောတာဒါပေမဲ့ဒီတန်ရဲ့ဘဝဖြစ်စဉ်ကကိုခန္ဓာထဲမှာပါဇက်ကနေစပြီးတော့ဥလေးရောက်တန်ဥလေးကိုပါဇက်ထဲဝင်လာတယ်တန်ကောင်ကြီးကဘယ်သူမှသွားမစားဘူးတန်ဥကတသေးချားတွေကနေပါလာနိုင်တယ်လက်ကနေကရင်ကောင်ကနေပါလာနိုင်တယ်အစားတော့တယ်နေပါလာအဲ့ဒါပါဇက်ထဲရောက်သွားတဲ့ခါကျတော့အဆင့်ဆင့်ပြောင်းလဲရတယ်သူအဆင့်လေးကြီးပြောင်းပြောင်းအဲ့အဆင့်ပြောင်းတဲ့ခါမှာဥလေးကနေပြီးတော့တွေးလေးရောက်သွားပြီးတော့အဆုတ်ကိုဖြတ်တာရှိတယ်အဆုတ်ကိုဖြတ်တဲ့အချိန်မှာပန်းနာရင်ချက်ထားတာလေးအဆုတ်ရင်ချက်တဲ့ယောဂါတွေရတာရှိတယ်ကျွန်တော်တန်ကောင်ကျွန်တော်လူနာတယောက်လာတယ်ရင်ချက်တယ်ဆိုပေမဲ့ကျွန်တော်သူ့ကိုတန်လာလို့တန်လဲရရှိတယ်ရင်ချက်တယ်ဆိုအဲ့တော့သူ့ကိုတန်ချပလိုက်ရတယ်ပန်းနာရင်ချက်ထားနေတာတန်ချတာတက်တာပါဟောအဲ့လိုလေတွေ့ရချိုးကြတော့လေလူမအင်မြင်နေထားတာပေါ့နော်အင်မြင်နေထားတဲ့ခါကျတော့ဒီအင်မြင်ထားတဲ့လူကိုကျွန်တော်ကတန်ချလိုက်တော့ပျောက်သွားတယ်ဘာကြောင့်လဲဆိုဒီတန်ယောဂါကြောင့်သူကတွေးတဲ့မှာသူ့ကိုတွားနေတဲ့အချိန်မှာအင်မြင်ထားတယ်အဲ့လိုမျိုးပဲကျွန်တော်ကခုနကဒီတန်ယောဂါရှိတဲ့ကလေးတွေကိုတန်မှန်းမသိပေမဲ့သူ့မျက်ခွန်လေးဆွဲကြည့်တော့တွေးရတယ်ရန်နေတယ်သူရနဲ့ကြည့်ရကြမှာဘိုက်မှာအတန်လို့တန်တရားရှိရတော့သူရနဲ့ယောဂါလေးလည်းဖြစ်နိုင်တယ်။အဲ့တော့ခုနကတော့တန်ယောဂါကဟိုဘိုက်ထဲမှာဘိုက်အောင်နာလေးအောင်နာလို့ခံစားရတာအရန်ထိုးအောင်နာကအပြင်ဦးပိတ်စေတယ်။အသေးကိုဖြတ်ပြီးတော့အသေးယောဂါရစေတယ်။နောက်ခါကျခုနကပြောအဆုတ်ယောဂါရစေတယ်။အဲ့တော့နည်းနည်းနောက်ခါကျကျွန်တော်တို့ဒီဘယ်နည်းပေါ့သူရနဲ့တဲ့ယောဂါလေးရစေတယ်။နောက်အစားအသောက်ပြက်တယ်ပိန်ချုံးမယ်။နောက်သူရနဲ့ယောဂါလေးဖြစ်တယ်။အဲ့လိုမျိုးတွေတော့ကျွန်တော်တို့နောက်ဆက်တွဲတယ်။အဲ့တော့ဘလောက်ထိအန်နေရပေးမလဲလို့ပြောရင်တော့တန်ရှိတဲ့အပေါ်မှာမူတည်မှာပဲ။တော့တန်နေများရင်များသလောက်နော်။ဒါကြောင့်မယ်ကျွန်တော်ကတန်ကိုမကြခဏလိုလူတွေကိုတစ်ခါကျတစ်နေ့တစ်ခါတန်ချပါလို့ပြောတာမျိုးတွေရှိတာနော်။ဆက်လက်ပြီးကြည့်လို့လားဆရာ။ဒီဘိုက်ထဲမှာတန်ကောင်တုတ်ကောင်တွေဝင်နေကလေးလူကြီးတွေကသူတို့မှာဖြစ်ပေါ်နေတဲ့လက္ခဏာတွေကဘယ်လိုမျိုးတွေရရှိနိုင်လဲ။အဓိကကတော့တန်ရှိရင်တန်ထိုးတယ်ပေါ့ဘိုက်အောင်တယ်။တန်အောင်တယ်ဘိုက်နာလည်းညပဲခုနကချိုးကြညပဲမအိတ်နိုင်ဘူးစိုးဝါးရားတယ်။သူကရာပြီးတော့ဟာသူအမေကလေးလို့ဆိုရှင်ပြီးပါဖြည့်ရတော့တာခုနကတော့ပြောတဲ့ပင်ဝောင်းလေးတွေတွေ့တယ်ဆွဲထုတ်ရတာမျိုးတွေလည်းရှိတယ်เนาะအဲ့လိုပြောသူတို့ညမအိမ်နိုင်ဘူးအစားတော့ပြည့်မယ်စားတဲ့လောက်အသားမပြည့်ဘူးခုနကပြောတဲ့ပါရာဆိုက်ကပ်ပါဘူးကစားပြည့်နေတာပေါ့အဲ့တော့သူဒီကလေးတွေမှာသူကပိန်ချုံးနေမယ်ဘိုက်ပူနိုင်ငါးလေးဆိုတန်ဆိုတာသိကြတယ်ဘိုက်ကလည်းပူနေတယ်အဟာရလည်းချို့တက်နေတယ်ဒီကြမ်းမှာသူအားနဲ့ယောဂါတွေရှိမယ်เนาะအဲ့လိုမျိုးတွေရှိတယ်ရောက်ပန်းနာခြင်းချက်တွေဖြစ်လာနိုင်တယ်အင်မြင်ယောဂါတွေရလာနိုင်တယ်နော်အဲ့တော့အသေးယောဂါတွေလည်းရလာနိုင်တယ်เนาะအဲ့လိုမျိုးတွေရှိတယ်လက္ခဏာကတော့တန်ကြီးပဲတက်တက်ကတော့ဘိုက်အောင်တယ်လို့ပဲတွေ့တယ်ဒါပေမဲ့ခုနပြောတဲ့ကျွန်တော်သူ့ရဲ့ဘဝဆက်ဝန်းကြောင်ဖြစ်နေတဲ့ဟာတွေကသူရနေရတာပါလာနိုင်ပြီเนาะပိန်ချုံးတာတွေပါလာနိုင်ပြီအိတ်မပြောတာတွေပါလာနိုင်ပြီစိုးအိုဝရားတာတွေပါလာနိုင်ပြီအဲ့လိုမျိုးတွေကြောင့်ကျွန်တော်ဒီလက္ခဏာတွေပေါ်လာပြီဆိုရင်တန်ယောဂါများလာလို့ဆရာတော်ကသူ့စစ်စစ်တာတွေလောက်ပါတယ်အဲ့စစ်စစ်တဲ့အထဲမှာသူ့ရဲ့လက်သေးပုံလေးရာစားပါเนาะကလေးတွေလက်သေးပုံမှာလက်သေးကြီးကြီးတိတ်နေပြီဆိုဒီကလေးကတန်ရှိဖို့များနေတယ်ဒီလက်သေးကွန်ရက်မှာတန်ဥပါနေတယ်စစ်ကြည့်လို့ရှိရင်အဲ့လိုပြောမယ်သူရဲ့အစားအသောက်တော့ကြီးတယ်မတန်ဘူးသူတို့အင်းရဲ့ပတ်ဝန်းကျင်နေတာသူတို့ရဲ့ဟိုကုနာကနေထိုင်မှုနောက်ခါသူတို့ဝက်စားတွေညစ်ပတ်နေတယ်ဆိုရင်တော့ဒီကလေးရဲ့စိုးဝါးနေထွက်လာတဲ့တန်ဥကြီးကဝက်စားမှလည်းကတ်နေမှာပဲအေးရခင်းနေဒါရီရခေါ်ဒါဆိုစစ်ဆေးတဲ့ကံမှာကလေးရဲ့ဟိုနေဝမ်းကိုကျွန်တော်ကစစ်ဆေးတဲ့ကံမှာတန်ဥကြီးတွေ့တယ်နောက်ဘိုက်မှလည်းအလုံးတွေတွေ့နိုင်တယ်ငါအဲ့လိုမျိုးတွေမှာတခြားနီးနဲ့ကျွန်တော်ကလိလာတယ်ရှိရပါတော့သွေးအားနဲ့သွေးဥကိုကျွန်တော်ဖောက်လိုက်တဲ့ခါမှာဟီရိုဆီနိုဖေးလို့ခေါ်တဲ့သွေးပြူဥတွေကအတမျိုးကတော့အဲ့ကောင်ကများနေတဲ့အဲ့ဆိုလဲကျွန်တော်တို့ကဒါဟာတန်ရှိနေပြီလို့ကျွန်တော်ပြောလို့ရတယ်။ဒါပေမဲ့တန်ကိုကျွန်တော်တို့ကဒီဆောင်တွေကဘိုက်တစ်ခုပဲမကြည့်ပဲနဲ့ညလုံးဖြဲကြည့်ရမှာရှိတယ်။ရင်မနှာထောင်ကြည့်ရမှာရှိတယ်။အဲ့လိုမျိုးနဲ့ကျွန်တော်တို့ယောဂါရှာဖွေပြီးပူတာလာဖြစ်ပါတယ်။ဟုတ်ပါဆရာ။အခုလိုပြည့်ပြည့်စုံစုံလေးရှင်းပြပေးသွားတဲ့အတွက် Channel B Media ကိုလည်းကျေးဇူးများကြီးတင်ပါတယ်။အဲ့ကျွန်တော်လည်းဒီဝန်တာပါတယ်။အခုဆွေးနွေးပေးသွားတာကတော့ကလေးတွေမှာဖြစ်ပေါ်ခံစားနေရတဲ့တန်ကောင်တုတ်ကောင်တွေနဲ့ပတ်သက်ပြီးဆွေးနွေးတင်ဆက်ပေးသွားတာပဲဖြစ်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။